ไม่มิงลาวาเชนโลเกนิวส์แชนเนลก็นี่อารมณ์ก็เป็นเลยจูซูไลปาร์ดคุณเดซับไปตัวไหมตอนนี้เจ้าหน้าที่ก็รอมีรอสตรีมานี่วิมาสู้แดงแข่งเซียนเปลี่ยนท่าที่สกังซีสู้ขวาเซซาเต็งเปลี่ยนเซนสูเรเจ้าหน้าที่ดูน่าสงสารตอนนี้ก็เดซับไปตัวมาพี่ปาร์ดยังใครมีแนวมีรอสตรีมาสู้แดงแข่งเซียนเปลี่ยนเซนท่าที่สกังซีก็สู้ขวาเซซาเต็งเปลี่ยนเซนเลียชิบิสู้ขวาเซด้วยพี่เต็งมองยังกูว่าอาทิตย์นี้ท่าพี่เปลี่ยนเส้นท่าจังติชยาดีปีนี้จันวายลาด้วยงามาสุดแดงแข่งเส้นเปลี่ยนเส้นในที่หูตรีมีอัตราพอเกบีมีด้วยหนึ่งแต่จะกาเต็งกามีพี่เล่เลยวิฮันนาพยาเกดีสักกังสิดียกคู่แฟนเบลีลาดูดีอาเป็นมาสายวิสู้ขวาเซซาเต็งเปลี่ยนเส้นในจังติยาดียังใครจะดอยดีสุดวิมีเป็นเลยชีในมีมีกูเทิงชูสู้มุมหูจะอยู่ท่าพี่น้าสี่กูสุดวิโตอูดีท่าเจนเวนสกังสิกาสุดแดงแข่งเซมานีเวคว้าสกอร์ซาเตนลาจังแต่ทวินทรีมีแต้มตียาดีสกังสิตามยาดีปีเกดีเฟเบอร์ลาโกยานีเวยังคงสุดเวปงนจงสุดเวท่าดีเมนชาวดานเจ้าโตสุดเวยังคงสุดเวท่าดีกิสปานารีตราโรโกสกังสิกาพิเศษเกบีสุดเวโตสุดเวนีดีแล้วเจ้าเมียโกพิจารณาจังตียาดีทบเย่ยคูเฟเบอร์ลาเรริมิงสกังสิแต่มีตาจงเวียนในละกันโนไปเอ็นซีกามยานีท่านาสัญญากามยาโกยังคงดูเต็มอมยาเพียช่วยเปลี่ยนเกจจับไปอายะเพื่อสัญญาวันจีมยาเลยยังคงได้หนีไปเราดูเปลี่ยนช่วยตัวจังติชยาดีทุกตัวเปลี่ยนช่วยมุมยาลูกสาวมีน้าเจ้าผิวจะยาวรียี่เดท่านาชีพเจ้าเต็มอเนได้เคยยี่เต็มอชูโกอันเดียนี้ท่าเปลี่ยนเส้นท่าจังติยาดีชอบเปล่าไปตัวเองยี่จังงานในปีโบอากงอันเดียนเปลี่ยนท่าเราจะยาเลยดีจะขาพเจ้าเต็มอกาซาเปลี่ยนท่าเลยเจ้าจอบพิเศษโลเต็มอันเนี่ยแข็งยาปียี่นี่ก็มาสู้โลพิเศษบ่เปลี่ยนท่าเราตีท่าเลยแต่มีตาสูงเนี่ยอายาชีมีตาสูงเนี่ยก็นี่บ้ายังคงยาวตัวบีหูยี่เดือนนี้เสร็จดีแต่ด้วยตัวเองมีการเปลี่ยนดียังใครจะดูยี่ดีปีเกิดเฟเบอร์ล่าสัญญาเนี่ยก็สกังซีเสร็จด้วยเด็กๆก็เก็บมือเสถานะเจ้าเสด็จดักการสาธุและเนื้อชาอันยังแข็งสาบูทาบียกคู่เฟรย์ลาทีเช่นเป็นมีเพียงเจ้าเด็กๆเรียนเรียนมีมายพบยาใจยาตียาดีปัทมากาเสด็จก็น่าสงแข็งเสียสบีเสด็จมาชีเรว่าบูเจวารูองค์เจ้าในกาไอเดนกอนดาแตมเบจูปฏิทายวารูก้าเกินสแกนลบีอาคายมาดีสาวทาราအခုလိုဆိုရင်အောက်ခြေကခန့်စေအထက်ကဆုပ်ခွာစေဖြစ်နေပြီဟုတက်တွင်တရေမြေကပြောသည်စက်ကောင်စီကမြို့တော်စစ်တွေရှိ354တရေအမှတ်စနစ်ရဲတရေ BNB မိုင်းရှင်လေးတနေအမြောက်တမြောက်တွင်ရဲမြေများကိုတနက်ပြေလေးချင်းခိုင်းကြောင်းသိရသည်လက်ရှိတွင်ရခိုင်တတော်ရေးသည့်စစ်တွေမြို့နယ်အတွင်းရှိလွတ်တော်ဆောင်ရုံများနှင့်ထောက်ပို့စေတနေခြေလျင်တက်တက်သာရှိသည်အေးချမ်းပြင်ဘက်ကိုပါစည်ရည်ပြင်ဆင်လာပြီးအေဂျင့်ပြင်မှာတစင်မြို့တော်စစ်တွေရှိဓာကစာတို့စည်ရည်ရောက်လာနိုင်သည်ဟုစည်ရည်လိလာတုံးတတူတူကဆိုသည်ဆက်လက်ပြီးရခိုင်တိုက်ပွဲကြောင့်စစ်သည်မောင်းနှမြုံမှုတွေတေဆုံးသွားသောစစ်စေးဆရာဝန်ဗိုလ်ကြီးအောင်ဖြူနိုင်ဖိတ်စာရာထူးတာဝန်မထက်သည့်အပြင်အလောင်းပြင်မရသည်ကိုတုတ်တန်တွင်တကြိုပီစီဟုလိန်ညာထည့်သွင်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရခိုင်တိုက်ပွဲများတွင်စစ်သည်မောင်းနှမြုံမှုတွေတေဆုံးသွားသည့်စစ်တပ်စစ်စေးဆရာဝန်ဗိုလ်ကြီးအောင်ဖြူဝီနိုင်ဖိဆာရင်ရာထူးတော်မထဲသည့်ပြင်အလောင်းပြန်မရသည့်ကိုတုတ်တန်ပူဆောင်မီးတချို့ပြီးဖြစ်သည်ဟုလိန်ညာထဲတွင်၍နိုင်တရားနာဖိကြကြောင်းသိရှိရသည့်စစ်စေးဆရာဝန်ဗိုလ်ကြီးအောင်ဖြူသည်မွန်ပြည်နယ်ဗီလေးမြို့မှဖြစ်ပြီးရခိုင်တွင်တာဝန်ချခဲ့ကြောင်းယင်းနောက်ဖေဖော်ဝါရီလ10ရက်နေ့မင်းပြမြို့နယ်ပလဲပေါကျေးရွာနှင့်စစ်သင်္ဘောတိုက်ခိုက်ခံရကြောင်းရင်တိုက်ခိုက်ခံရမှုတွင်တေဆုံးသွားခဲ့ကြောင်းသိရှိရသည်ထို့သောတေဆုံးသွားမှုတွင်အလောင်းပြန်မြတော်လဲမိသားစုကနာယီဖိဆာရင်အလောင်းပြန်ရသည့်ပုံစံသုတ်တန်တို့ပို့ဆောင်မိတချို့ပြီးသည့်လိန်ညာရေးသားထည့်သွင်းထားသည့်ပြင်ဆစ်စေးဆရာဝန်ဘူကြီးဖြစ်သည်ကိုပါလုံးဝထည့်သွင်းခြင်းမရှိကြောင်းသိရှိရသည်စစ်တပ်ကတေဆုံးပြီဆိုတာဒီအတိုင်းအကြောင်းကြတာအဲ့ဒါကိုနာယီအမျှဝေလို့ရအောင်မိသားစုကလုံးလို့ရအောင်လုံးလိုက်ပုံရတယ်ရာထူးထက်မရေရဘူးဘီလင်းပြည်နယ်လွတ်တော်ကိုစလေဦးကျော်မျိုးမင်းကိုစစ်တပ်ကပြစ်တက်လိုက်တော့ကစစ်တပ်ကအနာရေးမလုပ်လို့လာပြောတယ်လို့ဆုံးကျွေးတောင်ပေးမလုပ်လို့ကြံရည်သူတွေကဆုံးခိုးကက်ခဲ့ရတာအခုတော့သူတို့တွေဝေပြန့်လဲနေပြီဟုဒေသပြည်သူတို့ကပြောဆိုသည်ဘ
ပြည်လင်းမြို့နယ်အန်အန်ဒီပါတီလွှတ်တော်ကိုယ်စားလှယ်ဦးကျော်မျိုးမင်းကိုနှစ်ထောင်နှစ်စနှစ်ခုနှစ်ကျော်လာတွင်စစ်တကဖမ်းဆီးတပ်ဖြတ်ခဲ့သည်ဆက်လက်ပြီးမင်းပြားခြေဆိုင်စကားခါကိုလည်းအောက်ခံနေပြူဟာနှင့်ခမရတောင်ရခုနှစ်ဆက်ကိုခမရတောင်ရရှစ်စနေခမရငါးရလေးစက်တိတို့မှရရှိသောလက်နက်ခဲယံစစ်ကားများပါဝင်စစ်တုံးပစ္စည်းများကိုအေးအေးအားထုတ်ပြန်ဆွဲကြောင်းရကိုတင်ဆက်ပေးပါမယ် ရခိုင်ပြည်နယ်မင်းပြားခြေဆိုင်အမှတ်ကို၁၈ရေကိုကဲမူဌာနချုပ်စကားခါကိုလက်အောက်ခံနေပြူဟာနှင့်ခမရ၃၉၉ခမရ၃၈၀ခမရငါးရလေးစက်တိတို့မှရရှိသောလက်နက်ခဲယံစစ်ကားများပါဝင်စစ်တုံးပစ္စည်းများကိုအေးအေးအားထုတ်ပြန်သည့်ဇန်နဝါရီလ၂၈ရက်နေ့တွင်ရခိုင်တပ်တော်အေးအေးအားထိုးစစ်ဆင်တိုက်ခိုက်နေသည့်ရခိုင်ဒေသ မင်းပြမြို့နယ်ရှိစကောင်းစီခမရ၃၈၀တရင်ကိုအပိဓာတ်သိမ့်ပိုင်ရယူနိုင်ခဲ့ကြောင်းဖေဖော်ဝါရီလ၆ရက်နေ့တွင်မင်းပြမြို့ခြေဆိုင်ခမရ၃၈၉နှင့်ခမရ၅၄၀တရင်တို့ကိုအပိဓာတ်သိမ့်ပိုင်ရယူနိုင်ခဲ့ကြောင်းဖေဖော်ဝါရီလ၇ရက်နေ့တွင်မင်းပြရှိစကောင်းစီတပ်စခန်းများအားလုံးကိုအေးအေးကသိမ့်ပိုင်ရရှိခဲ့ကြောင်းသိရှိရသည် ဆလဘီဆရာနာရှင်ကိုတိုက်ခိုက်တော်လဲမဲ့မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြည့်ရေးဖွဲ့ဤကြေညာချက်ကိုမွန်ပြည်သူများကမွန်လန်ထောင်ရွေကြိုးဆိုဆိုတဲ့အကြောင်းရာကိုတင်ဆက်ပေးပါမယ်ဆရာနာရှင်ကိုတိုက်ခိုက်တော်လဲမဲ့မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြည့်ရေးဖွဲ့ဤကြေညာချက်ကိုမွန်ပြည်သူများကအလန်းထောင်ရွေကြိုးဆိုကြကြောင်းဒေသပြည်သူများထက်မှသိရှိရသည်မွန်ပြည်နယ်ကြိုင်မြို့မြို့န
ဖေဖော်ဝါရီလ၂၄ရက်တွင်မွန်ပြည်သက်ပါတီအထွေထွေတွင်မူနိုင်စေရနိုင်ဒုစစ်ဦးစီးချုပ်ဘုံမှုချုပ်စလုံးထောက်ပါဝင်ယုံကြည်ချက်ရည်ရည်ချက်တူညီသောပါတီကောင်ဆောင်များပါတီဝင်များတပ်ဖို့တပ်ဖို့အကြက်တတရဲပေါ်များမြို့ချေပုဂ္ဂိုလ်များတို့ကအာဏာသိမ်းစစ်တပ်၏အကြံဖတ်မှုကိုကောက်ွယ်ရန် တိုင်းရင်းသားလူမျိုးများလူလာတောင်းတတဲ့အမျိုးသားတန်းတွေနဲ့ကိုပိုင်ပြထန်ခွေအပြည့်ဝရှိသောဖက်ဒရယ်ပြည်အောင်စုတည်ဆောက်ရေးနိုင်စကောင်းစီကိုစံကျင်တိုက်ပွဲဝင်နေသောတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများရေးဦးတော်လှန်ရေးအင်အားစုများနဲ့ဘူပေါင်းလက်တွဲပြီးအာဏာသိမ်းစစ်တပ်ကိုတိုက်ခိုက်သွားမည်ဖြစ်ကြောင်းထုတ်ပြန်ကြေညာခဲ့သည်မွန်ပြည်သက်ပါတီနေဖြင့်မြန်မာနိုင်ငံရဲ့ပြည်ထောင်စ
အပြည့်ခရရဆိုင်ရဲ့သဘောတူညီချက်များရယူပြီးအနောက်ဒေသဆိုရလက်ထက်တွင်နိုင်ငံလုံးပြည့်ခတ်တိုက်ခတ်မှုရဆိုင်ရဲ့သဘောတူညီချက်NCA စာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြောင်းထို့သောနှစ်ရှည်ကြာအပြည့်ခရရဆိုင်ရဲ့ပြုလုပ်ထားတော်လဲနိုင်ငံရေးပြဿနာကိုမဖြေရှင်းနိုင်ပြီးမိမိတို့တပ်စခန်းများကိုတင်ပိုက်ခြင်းပါဝင်မွန်တော်လိုင်းရင်းနှင့်မွန်မျိုးသားနှင့်အခမ်းအနားပြုလုပ်ဒီမှာစာစစ်တပ
ဒီနေ့ကတော့ဒီနေ့ပြည်သူများရဲ့ဆန္ဒသဘောတာကိုအသိမှတ်ပြုပြီးငြိမ်းချမ်းစွာဖြေရှားသွားကြရန်2021ခုနှစ်ဖေဖော်ဝါရီလ10ရက်နေ့တွင်မွန်ပြည်သက်ပါတီမှသဘောထားထုတ်ပြန်ခဲ့ကြောင်းမွန်ပြည်သက်ပါတီသည် NCA စာချုပ်သဘောတူညီချက်များအရနိုင်ငံရေးပြဿနာများကိုနိုင်ငံရေးအရအဖြေရှားရန်နီလန်ပေါင်းစုံဖြင့်ဒီဇိုင်းမမန်ဂျိုးပန်းအားထုတ်ခဲ့ကြောင်းအာဏာသိမ်းစစ်ကောင်စီနှင့်တုံးချိန်တိုင်းတိုင်းတွေ့ဆုံဆွေးနွေးခဲ့ပြီးထိုဆွေးနွေးမှုများတွင်အလုံးပါဝင်နိုင်သည့်နိုင်ငံရေးဆွေးနွေးပွဲကသာလက်ရှိနိုင်ငံရေးပြဿနာကိုဖြေရှင်းနိုင်မည်ဟုသည်ယက်တီချက်ပါဝင်မိမိတို့ပါတီလိုလာသည့်ဖက်ဒရယ်အခြေခံမှုများကိုတင်ပြဆွေးနွေးခဲ့တော့လဲမျှော်မှန်းသည့်ရလဒ်များလုံးဝမရရှိခဲ့ကြောင်းဝန်ပြည်သက်ပါတီကဆိုသည်လက်ရှိတွင်အာဏာသိမ်းဆက်တဲ့လက်နက်အားကိုပြီးပြည်သူလူထုအပေါ်လူမဆန်စွာဖမ်းဆီးညှဉ်းဆဲအကြမ်းချတပ်ဖြတ်မှုများနေ့စဉ်ကျူးလွန်နေပြီးဝန်ပြည်နယ်တွင်လည်းအာဏာသိမ်းဆက်တဲ့အကြမ်းဖက်မှုမျိုးစုံကြုံတွေ့နေရကြောင်းအထူးသဖြင့်ကြိုက်ထုတ်တထုံပြီးလင်းချမ်းမြောတန်ပြူစီရနေရေမြူနယ်များတွင်ကြမ်းဖက်ဖန်စီတဖြတ်မှုများလက်နေကြီးဖြစ်ခတ်မှုများလေချောင်းတိုက်ခတ်မှုများဒေးမီရှုမှုများပုံမှုပြုလုပ်လာပါသဖြင့်အတန်းဖက်နေသည့်စကောင်စီနှင့်နိုင်ငံရေးရာဆက်လက်တွေးဆဆွေးနွေးဖြေရှာရန်မဖြစ်နိုင်တော့ကြောင်းမွန်ပြည်သက်ပါတီထုတ်ပြန်ချက်ကဆိုသည်